ကုလသမဂ္ဂမှာမြန်မာနိုင်ငံအတွက်ကိုစားပြုမဲ့နေရာအတွက်ဆုံးဖြတ်မဲ့အစီအစဉ်ကိုကုလသမဂ္ဂရဲ့စီစစ်လက်ခံရေးကော်မတီ Credential Committee ကနေပြီးတော့ဆိုင်းငံ့လိုက်ပါတယ်။အဖွဲ့ဝင်၉ယောက်ပါဝင်တဲ့ကုလသမဂ္ဂရဲ့စီစစ်လက်ခံရေးကော်မတီမှာကိုစားပြုခွင့်ရှောက်ထားမှုတွေထဲကဆွေးနွေးရမှာအာဖဂန်နစ္စတန်နဲ့မြန်မာတို့နဲ့ပတ်သက်ပြီးဆုံးဖြတ်ချက်မချပဲဆိုင်းငံ့လိုက်တာပါ။ဒါကြောင့်မို့လို့တာလီဘန်တွေတကြောပြန်အာဏာရလာခဲ့တဲ့အာဖဂန်နစ္စတန်နိုင်ငံမှာရောမြန်မာအာဏာသိမ်းစစ်ကောင်စီပါကုလမှာနိုင်ငံကိုကိုစားပြုခွင့်မရဖြစ်သွားတာပါဒီနိုင်ငံရဲ့ကိုစားပြုမဲ့သူနေရာအတွက်ဆုံးဖြတ်မဲ့အစီအစဉ်ကိုရွှေ့ဆိုင်းဖို့ဆုံးဖြတ်လိုက်တယ်လို့ကော်မတီဥက္ကဋ္ဌကုလသမဂ္ဂဆိုင်ရာဆွေးနွေးတန်အမတ်ကြီးကနယူးယောက်ကုလသမဂ္ဂရုံးချုပ်မှာဗုဒ္ဓဟူးနေ့ကတရားတောက်တွေကိုပြောကြားခဲ့ပါတယ်ကော်မတီရဲ့ဒီဆုံးဖြတ်ချက်ကြောင့်လို့လက်ရှိကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းတန်အမတ်ကြီးဦးကျော်မိုးထွန်းအနေနဲ့မြန်မာနိုင်ငံကိုယ်စားလှယ်အဖြစ်ဆက်လက်တာဝန်ယူခွင့်ရမှာလည်းဖြစ်ပါတယ် Credential Committee မှာတော့ကုလသမဂ္ဂလုံခြုံရေးကောင်စီမှာဘီရိုအာနာပိုင်တဲ့အမေရိကန်တရုတ်ရုရှားတို့အပြင်ဟာမာဘူတန်ချီလီနမီးဘီးယားဆီယာလီရွန်နဲ့ဆွီဒင်နိုင်ငံတို့လည်းပါဝင်ကြပြီးကုလသမဂ္ဂကိုယ်စားလှယ်နေရာတွေနဲ့ပတ်သက်တဲ့အစီရင်ခံစာတွေကိုအထွေထွေညှိနှိုင်းခံစီကိုဒီနေ့မကုန်ခင်တင်ပြရမှာလည်းဖြစ်ပါရဲ့ရှင်